စီမူဝတာကတူပါထွဲလက်တာအော်တာအော်တာဖောတာတီတနောနှစ်တာဝီလီယာနှစ်ကော်မီယာနှစ်တာဝီလီယာနှစ်ကော်မီယာနှစ်တာဝီလီယာနှစ်ကော်မီယာမာခလိခလိပုကော်မီတင်းဆူမာခလိခလိပုကော်မီတင်းဆူမာခလိခလိပုကော်မီတင်းဆူခွဲလော်မီတလော်ကတူတလော်တာတီခွဲလော်မီတလော်ကတူတလော်တာတီခွဲလော်မီတလော်ကတူတလော်တာတီအော်ဘေဘေဖဲနူမီဖဲနူကတူအာအာအော်ဘေဘေဖဲနူမီဖဲနူကတူအာအာအော်ဘေဘေဖဲနူမီဖဲနူကတူအာအာနော်အော်မီကလီနာလေအော်ကယောကယောနော်အော်မီကလီနာလေအော်ကယောကယောနော်အော်မီကလီနာလေအော်ကယောကယော